အားလုံးပဲမိပါပါမိနစ်ပိုင်းစာစီးပွားပညာစီစဉ်ရတဲ့ပြန်ပြီးတော့ကျေးဇူးပါရဗျအဲ့တော့ကျွန်တော်အခုမျှဝေပေးနေတဲ့အကြောင်းအရာကအဲ့ကျွန်တော်စီးပွားရေးလုပ်ငန်းရှင်တယောက်ဖြစ်အောင်စူးစမ်းခဲ့တဲ့အောင်မြင်မှုအစ်စ်နေမဟုတ်ဖဲနဲ့ဒါနဲ့ဆန့်ကျင်ဘက်ကျွန်တော်ကြုံခဲ့တဲ့ဆုံးရှုံးမှုတွေရှုံးနေမှုတွေအကြောင်းကိုသင်ခန်းစာယူစရာဖြစ်မျှဝေပေးနေတာဖြစ်ပါတယ်โอเคဆ
ရှုံးသွားတယ်။ ဒါပေမဲ့ကျွန်တော်ဒီရှယ်ယာထည့်တဲ့အလုပ်ကို စိတ်မကုန်သေးဘူး။ ဘာကြောင့်စိတ်မကုန်သလဲ? လုပ်ငန်းတစ်ခုသဘောတဘာဘာကိုနားလည်ရတယ်။ ဒီရှယ်ယာဒီအမြတ်အစွန်းလည်းများတယ်။ လုပ်ငန်းပိုင်ဆိုင်မှုတန်ဖိုးကလည်းတက်လာနိုင်တယ်။အဲ့တော့ဒီကောင်းကျိုးတွေရှိနေတော့ဒီရှယ်ယာထည့်ပြီးတော့လုပ်ငန်း run တဲ့ကိစ္စကိုကျွန်တော်စိတ်မကုန်သေးဘူးပေါ့နော်။ အဲ့ဒီတစ်ခါကျတော့online မှာကျွန်တော်တို့ခင်မင်းရင်းနှီးတဲ့လုပ်ငန်းတစ်ခုကနေပြီးတော့ရှယ်ယာထပ်ခေါ်တာကိုသွားပြီးတော့တွေ့ရတယ်။ အဲ့တော့ဒီတစ်ခါကျတော့ကျွန်တော်ရှေ့မှာ operation ကိုသွားမစစ်မိတဲ့အတွေ့အကြုံရှိထားတဲ့အတွက်ကျွန်တော်တခေါက်သူတို့ရဲ့စက်ယုံကိုသွားတယ်။သူစက်ယုံကဘာလဲဆိုတော့အထယ်ချုပ်လုပ်ငန်းလုပ်တဲ့စက်ယုံပေါ့နော်။အဲ့တော့အထယ်ချုပ်လုပ်ငန်းကတကယ်လည်းအထယ်ချုပ်စက်တင်တဲ့အများကြီးချုပ်နေတယ်။အဲ့ဒီမှာလည်းသူဟာလည်းသူဌာနတွေဖွဲ့စည်းပြီးတော့ run နေတယ်။ခေါင်းဆောင်နဲ့အမားကလည်းတကယ်ကိုအရေးလေးလေးမန်နေဂျမန့်ကိုကောင်းကောင်းတင်းကျပ်ပြီးတော့လုပ်နေတယ်။အဲ့တော့အထယ်ချုပ်လုပ်ငန်းအပြင် သူကဟိုအထယ်လေးပစ္စည်းတွေနိုင်ငံခြားအသွင်းပြီးတော့ပြန်ရောင်းလာလဲလုပ်တယ်။တင်းတန်းကျောင်းတွေလည်းဖွင့်ထားတယ်။ဒါ business အခွဲကတုံးလေးခုရှေ့ကစထည့်တဲ့လုပ်ငန်းကဒီလုပ်ငန်းဖြစ်လာတယ်။အဲ့တော့ဒီလုပ်ငန်းဖြစ်လာတဲ့အချိန်မှာအိုကေဒီလုပ်ငန်းဒီ operation နဲ့ လက်တွေ run နေတယ်တကယ်လည်းရောင်းနေတယ်မဆုံးရှုံးနိုင်ဘူးကျွန်တော်ဒီလိုယူဆခဲ့တယ်ဒါပေမဲ့ထုတ်စံတိုင်းပါပဲသုံးလလောက်အမြတ်ထုတ်ပြီးတဲ့နောက်မှာဒီအမကလုံးဝအဆက်အသွယ်လုပ်လို့မရတော့ဘဲနဲ့ကျွန်တော်ရှေ့ရရှင်တွေအားလုံး ပလစ်ထားတာခံလိုက်ရတယ်ကျွန်တော်ထပ်ပြီးတော့ဆုံးရှုံးမှုတစ်ခုထက်ကြုံရပါတယ်။โอเคအဲ့တော့ဒီတစ်ခေါက်တော့ကျွန်တော်ကလူချင်းသိအောင်လုပ်နိုင်တယ်ပဲရှယ်ယာထည့်တယ်အခုတစ်ခေါက်ကျတော့ကျွန်တော် operation ကိုလုံးလုံးနားမလည်တဲ့အကြောင်းအချက်အပြစ်တယ်အဲ့တော့ဘာကြောင့်ကျွန်တော်ကဖိုင်နန့်ကိုနားမလည်ဘူးလို့ကျွန်တော်အဲ့အချိန်မှာသိခဲ့တာလဲเนาะဘာကြောင့်လဲကျွန်တော်လုပ်ငန်းရဲ့ profit and loss statement လို့ခေါ်တဲ့ဘဏ္ဍာရေးရှင်းလန်းတွေကိုကျွန်တော်မဖတ်တတ်ခဲ့ဘူးအဲ့တော့ profit and statement ကိုကြည့်လို့အမြတ်ထွက်နေပေမဲ့ balance sheet မှာဒီလုပ်ငန်းကြီးအကျွေးတွေအများများနေတယ်ဆိုတာကိုကျွန်တော်မသိခဲ့ဘူးမကြည့်တတ်ခဲ့ဘူးအဲ့တကယ်တမ်းကျတော့ဒီလုပ်ငန်းကြီးရှေ့မှာ share တစ်ခါခေါ်ပြီးသွားပြီလုပ်ခဲ့တဲ့3-4နှစ်ကပေါ့နော်အဲ့အဲ့ဒီ share ရှင်တွေက run ပြီးသွားပြီဒါပေမဲ့ဒီလုပ်ငန်းကြီး HME ဝယ်လိုက်တယ်အဲ့ HME ထဲမှာငွေအိတ်သွားတယ်လုပ်ငန်းလေပတ်မှုကအရန်ငွေကနေသွားတယ် profit လေးတစ်ခုတော့ပြနေသေးပြီမဲ့ HME ကိုအပေါင်ထားပြီးတော့အကျွေးတွေထည့်ယူထားတယ်အဲ့တော့ရှယ်ယာရှင်တွေအစ်စ်ထက်ခေါ်တယ်အဲ့အဲ့ရှယ်ယာရှင်တွေဒီအကျွေးကိုဆက်ဖို့ကြိုးစားတယ်ဆိုတော့လုပ်ငန်းကြီး ကျမ်းမာရေးမကောင်းတဲ့လူနာတယောက်လို့ဖြစ်နေရပါတော့အချိန်မီးပြိုလဲသွားနေတယ်ဆိုတော့ကျွန်တော်မသိခဲ့ဘူးအမျက်တော်ရှိနေတယ်ပေါ့အဲ့တော့ဒီအချိန်မှာကျွန်တော်ကရှယ်ယာသွားထည့်ဝင်လိုက်ချင်းဒီအရန်မှားရွနဲ့အနေထားတစ်ခုဖြစ်သွားတယ်အဲ့တော့ကန်ကောင်းရင်လည်းလုပ်ငန်းကအကျွေးတွေဆက်နိုင်ပြီးတော့လေပတ်သွားရင်ကျွန်တော်မြတ်မှာပေါ့ဒါပေမဲ့ကန်ဆိုးသွားပဲလုပ်ငန်းကပြိုလဲသွားတယ်အဲ့တ
ဒီလိုပဲကျွန်တော်တို့ရဲ့ဖိုင်နန်ရှယ်ကွန်ဆယ်တန့်တယောက်ကိုခေါ်လိုက်မယ်ဆိုရင် သူ ရဲ့ အတွေးခေါ် အယူအဆတွေက ကျွန်တော်တို့ ရဲ့ ငွေရင်း တစ်ခုလုံး ဆုံးရှုံးမသွားအောင်ကာကွယ်ပေးနိုင်မှာ ဖြစ်ပါတယ် ဟုတ်ကဲ့ ဒါတော့ ကျွန်တော်ရဲ့ နောက်ထပ် ဆုံးရှုံးမှုကို ထပ်ပြီးမျှဝေပေးတာ ဖြစ်ပါတယ် နောက်ထပ် အပိုင်းတွေမှာ ကျွန်တော်မျှဝေမှုတွေ ဆက်လုပ်ပါဦးမယ် ကျေးဇူးများကြီးတင်ပါတယ် ကျွန်တော်ကောင်းကြီးဆိုပါ